ရခိုင်ပြည်ပုံနာကျောမြို့နယ်ရှိအခမဲ့ပညာသင်ကြားပေးနေတဲ့လင်းယောက်ကြီးဖောင်ဒေးရှင်းမှာစစ်ဘေးရှောင်နေကြတဲ့ကလေးငယ်တထောင်ကျော်ပညာသင်ကြားနိုင်မှုစာသင်ဆောင်တွေနဲ့သင်္ထကူပစ္စည်းတွေအရေးတကြီးလိုအပ်နေတယ်လို့သိရပါဗျ။ကေခိုင်ပေးပို့ထားပါရခင်ဗျာ။ရခိုင်ပြည်ပုံနာကျောမြို့နယ်ကအခမဲ့ပညာသင်ကြားပေးနေတဲ့လင်းယောက်ကြီးဖောင်ဒေးရှင်းမှာစစ်ဘေးရှောင်နေကြတဲ့ကလေးငယ်တထောင်ကျော်ပညာသင်ကြားနိုင်ဖို့အတွက်စာသင်ဆောင်တွေနဲ့သင်္ထကူပစ္စည်းတွေအရေးတကြီးလိုအပ်နေတယ်လို့လျောက်ချီဖောင်ဒေးရှင်းကတာဝန်ရှိသူတယောက်ကပြောပါတယ်။လျောက်ချီဖောင်ဒေးရှင်းမှာစာသင်ဆောင်၅ဆောင်ခွေကစစ်ဘေးရှောင်ကလေးငယ်တထောင်ကျော်ကိုပညာသင်ကြားပေးနေတာဖြစ်ပြီး KG 10ကနေ Grade 9အထိတက်ရောက်နိုင်ပါတယ်။စစ်တနာဝန်ထမ်းဆရာဆရာမ80ကျော်နဲ့လေ့ပတ်နေတာလည်းဖြစ်ပါတယ်။စီဝေးရှောင်ကလေးငယ်တထောင်ကျော်ထဲမှာစစ်တွေပေါက်တော့ရသေးတောင်နဲ့ပုံနှကြုံမျိုးပေါ်ကကလေးငယ်တွေလည်းပါရှိပါတယ်။လျောက်ချီဖောင်ဒေးရှင်းကတာဝန်ရှိသူတယောက်ကိုစားဒီဘူဘီသတင်းထောက်ကအသံဖန်ကြားပေးမှာဖြစ်ပါတယ်။အခုလက်ရှိစာသင်ဆောင်အရေးတကြီးလိုနေတာကကျောင်းဆောင်ဝယ်နှစ်ပါ။ကျောင်းသားက300ကျော်ရှိပါတယ်။စာသင်ကြားဖို့နေရာမရှိဘူးဖြစ်သူတို့ပဲစာသင်နေရတယ်။အိမ်ရောက်တွေမှာပဲအဆင်ပြေသူတို့သင်နေရတယ်။ဆရာမတွေလည်းတနေရာပြီးတနေရာသွားပြီးသင်ကြားနေရတယ်။အဲ့ဒီအတွက်ကျောင်းသားတွေကိုတနေရာထဲမှာစုပြီးတော့စာသင်ဆောင်လေးနဲ့သင်ကြားချင်တာပါ။စာသင်ဆောင်အပြင်သင်ထောက်ကူတွေလည်းအများနဲ့လိုအပ်ပါတယ်။ဗလာစာအုပ်တို့ခဲတံတို့ဘောပင်တို့ပေါ့။ကျွန်တော်တို့စီမှာပညာသင်ကြားနေတဲ့ကလေးတွေအများစုကစစ်ဘေးရှောင်နေဆိုတော့မိဘတွေမှလည်းစာဝတ်နေရေးအတွက်မငှက်ရအောင်ရုန်းကန်နေရတယ်။တရက်လိုအပ်ကား3000 4000တောင်မရကြဘူး။ကုန်စည်နှုန်းတွေကလည်းမြင့်တက်နေတော့မဝယ်ပေးနိုင်ကြဘူးလေ။သင်ထောက်ကူပစ္စည်းတွေကအစားကူညီထောက်ပံ့ပေးတာပါ။ရခိုင်ပြည်ရဲ့ပညာရေးစနစ်မနှိမ်ကျရအောင်ကလေးတွေပညာသင်ကြားခွင့်ရရှိအောင်ရည်ရှည်စနစ်တကျနဲ့လှုပ်ဆောင်နိုင်ဖို့အတွက်ပူပေါင်းပါဝင်ပေးစေလိုတယ်လို့သူကဆက်ပြောပါရယ်။လက်ရှိမှာအလို့အကိုင်းရှားပါနေတဲ့အပြင်ကုန်စည်နှုန်းတွေလည်းအဆမတန်မြင့်မားနေတာကြောင့်ကလေးတွေရဲ့ကျောင်းစရစ်မထောက်ပံ့ပေးနိုင်တဲ့အတွက်ပညာသင်ကြားနိုင်ခွင့်ဆုံးရှုံးနေကြရတယ်လို့စစ်ဘေးရှောင်ကျောင်းသားမိဖတွေကပြောဆိုနေကြပါရယ်။ကြုံတွေ့နေရတဲ့အခက်အခဲကြတဲ့စစ်ဘေးရှောင်ကာလဖြစ်တဲ့အတွက်ကျမတို့မှာအခက်အခဲတွေအများကြီးရှိပါတယ်။စာရေးတောက်ရေးနေရေးထိုင်ရေးကျင့်မာရေးအစားပေါ့နော်။ပြီးတော့ကုန်စည်နှုန်းတွေအားလည်းအများကြီးရှိနေတော့အလောက်အကိုင်းခွန့်လန်းရှားပါတာတွေလည်းရှိပါတယ်။တဲ့တွေအခက်အခဲတွေကြောင့်မှသားသမီးတွေကိုပညာသင်နိုင်ဖို့ဆိုတာကမလွယ်ပါဘူး။တချို့ခပ်ပြီးပြီးတရတဲ့ကျောက်တွေမှာဆိုလို့ရှိရင်ပေါ့နော်။ဟောကလေးတွေကိုကြောင်းမထားပေးနိုင်ဘူး။နောက်ပြီးတော့ကလေးတွေရဲ့စာအုပ်ဘိုးဘန်ခေတံတွေသားစီကြီးတော့ဝေလင်းမဝေပေးနိုင်ဘူးပေါ့နော်တက်လီမတက်နိုင်ဘူးပေါ့လင်းယောက်ချေဖောက်ဒေးရှင်းကခပိကြောက်ဖွင့်ပေးထားတော့ဒီမတို့စစ်ပေးလျှောက်ကလေးတွေရဲ့ပညာရေးအခွင့်အလမ်းရှိတာပေါ့နော်အဲဒါကြောင့်သူတို့ကိုကျေးဇူးရဲ့အများကြီးတင်တယ်ရခိုင်ပြည်နယ်မှာစစ်ကောင်စီတက်နဲ့အာရခတက်တော် AA တို့တကြောပြန်တိုက်ပွဲဆဖြစ်တဲ့2023ခုနှစ်နှဝင်ဘာလနောက်ပိုင်းအစိုးရစာသင်ကျောင်းတွေဟာဖွင့်လှစ်နိုင်တာမရှိတော့ပဲကလေးငယ်တွေဟာလေပညာသင်ကြားခွင့်ဆုံးရှုံးခဲ့ရပါတယ်။ပုံနှကြုံမြို့အခြေဆိုင်လင်းယောက်ချေဖောင်ဒေးရှင်းကို2018ခုနှစ်အောက်တိုဘာလကတည်းကစတင်တည်ထောင်ခဲ့တာဖြစ်ပြီးကလေးငယ်တွေရဲ့ပညာရေး၊ကျန်းမာရေးနဲ့တခြားလူမှုရေးအဆရှိတဲ့ကဏ္ဍတွေကိုတက်နိုင်တဲ့ဘက်ကနဲ့ကူညီထောက်ပံ့ပေးနိုင်ဖို့ရည်ရွယ်တည်ဆောက်ခဲ့တာလည်းဖြစ်ပါတယ်။ကျွန်မကေခိုင်ပါ။